နှွေဦးတော်လန်ရှိကိုအားလုံးတူညီစိတ်တစ်ခုပဲနဲ့စခဲ့ကြတာဖြစ်ပါတယ်။အာဏာရှင်စနစ်ကိုအပီးတိုင်တိုက်ထုတ်ပြီးဖက်ဒရယ်ဒီမိုကရေစီစနစ်ကိုသွားမယ်ဆိုတဲ့စိတ်ဆန္ဒတစ်ခုတည်းနဲ့စခဲ့ကြတာဖြစ်ပါတယ်။ဒီလိုတူညီရဲ့စိတ်ဆန္ဒနဲ့ခိုင်မာတဲ့ဆုံးဖြတ်ချက်တွေကြောင့်ပဲတော်လန်ရေးခရီးဟာနှစ်နှစ်ခွဲကျော်ကာလအတွင်းမှာအတိုင်းအတာတစ်ခုထပ်ပိုပြီးခရီးရောက်ခဲ့တာဖြစ်ပါတယ်။အခုဆိုရင်စစ်ကောင်စီဘက်မှအလဲလဲအကွဲကွဲနဲ့မငြိမ်ညှို့မှုတွေကိုကြုံတွေ့နေရပြီဖြစ်ပါတယ်။အထိပ္ပယ်မရှိတဲ့တိုက်ပွဲအတွက်အလကားအသက်အသေးမခံဘူးဆိုပြီး CDM လှုပ်လာတဲ့စစ်သားတွေတိုးလာတယ်လို့တတွင်းကနေထွက်ပြေးပြီးတဖက်နိုင်ငံတွေမှာတွားရောက်ခိုလုံသူတွေလည်းရှိနေရပါအထူးသဖြင့်တတွင်းအမိတ်မနာခံမှုတွေလည်းများလာတာတွေ့ရပါတယ်အရင်ကအောက်ခြေတသားအဆင့်တွေမှာသာအမိတ်မနာခံမှုတွေရှိခဲ့ရာကနေအခုဆိုရင်စစ်ဒေသကုတ်ကဲရေးမှုအထိအမိတ်အာဏာဖီဆန့်မှုတွေရှိလာခဲ့တာဖြစ်ပါတယ်ဒါအပြင်အောက်ခြေတသားတွေကိုရှေ့တန်းပို့ပြီးနောက်တန်းမှာရသမျှအခွင့်အရေးအကုန်ယူနေတဲ့စစ်ဗိုလ်ချုပ်တွေရဲ့လက်စားမှုအကတိအရှုပ်တော်ပုံတွေဟာတနေ့တခြားပို့ပြီးဆိုးရွားလာနေခဲ့တာတွေ့ရပါတယ်ဒီလိုရန်သူစစ်ကောင်စီဘက်ကအလဲလဲအကွဲကွဲဖြစ်နေချိန်မှာတော်လည်းအင်အားစုတွေအနေနဲ့ပို့ပြီးစီးလုံးညီညွတ်ဖို့အထူးလိုအပ်နေရဖြစ်ပါတယ်စစ်အာဏာရှင်တော်လန်ရေးကိုမတူညီတဲ့လူမှုအတိုင်းအဝိုင်းတွေပေါင်းစုံပြီးတူညီတဲ့ရီမန်ချက်တစ်ခုရဲ့နဲ့စခဲ့တာဖြစ်လို့တခါတလေမှအမှားအရင်တချို့နဲ့နားလည်မှုလွဲရာတွေကတော့ရှိတတာထုံးစံပါပဲလူစိတ်ဆိုတာကိုကိုကိုတိဆောက်နိုင်ပြီလို့ထင်ရင်ငါဆိုတဲ့အတ္တကိုထိန်းချုပ်ဖို့ခက်ခဲတကြတာလူသားတိုင်းကြုံတွေ့ရတတ်တာဖြစ်ပါတယ်ဒီနေရာမှာအရေးကြီးဆုံးကတော့အရာအလုံးကိုစွန့်လွတ်ပြီးကိုယ်တိုင်လက်နက်ကင်တိုက်ပွဲဝင်နေတာဘာအတွက်လဲဆိုတာအမြဲစိတ်ထဲရှိနေဖို့အရေးကြီးပါတယ်။အာနာရှင်ကိုမလိုလားလို့ကိုယ်တိုင်လက်နက်ကင်ပြီးတော်လန်နေတဲ့အဓိပ္ပာယ်ကိုကောင်းကောင်းကြီးသိနေဖို့လိုအပ်ပါတယ်။ဒီအသည့်သာရှိနေမယ်ဆိုရင်တော်လန်ရေးခရီးမှာအခိုက်အတန့်ကြုံတွေ့ရတတ်တဲ့အဖို့အထက်တွေကိုအကောင်းဆုံးဖြေရှင်းသွားနိုင်လိမ့်မယ်လို့ထင်မိပါတယ်။ဒါကိုတော်လန်ကြီးအစိုးရတရက်အဖြစ်မမမမရက်တီနိုင်ဖို့စူးစမ်းနေတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုယ်တိုင်လည်းသိနေမှာပါ။ဒါကြောင့်လည်းဆရာနာရှင်တော်လန်ကြီးလန်ခီးမှာကြုံနေရတဲ့အဆင်မပြေမှုတချို့ကိုကင်တွယ်ဖြေရှင်းနိုင်ဖို့ NUG ယာယီသမရဒူဝါလက်ရှိလာကိုယ်တိုင်ထုတ်ပြောလာခဲ့တာကိုတွေ့ရပါတယ်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNU အပါအဝင်ဆရာနာရှင်တော်လန်ရေးမဟာမိတ်တွေနဲ့အတူမိတ်ဆွေတွေကိုရန်သူမလုပ်ရေးမူတန်းတူညီညွတ်ရေးကိုပိုင်ပြဋ္ဌာန်းခွင့်နဲ့လူမျိုးစုလွတ်မြောက်ရေးမှုနဲ့နိုင်ငံတည်ဆောက်ရေးညှိနှိုင်းဆွေးနွေးရမယ်ဆိုပြီး NUG ယာယီသမ္မတဒူဝါလက်ရှိလာကစက်တင်ဘာ20ရက်မှာပြုလုပ်ခဲ့တဲ့ပြည်အောင်စုအစိုးရနဲ့ပြည်နယ်ဖက်ဒရယ်ယူနစ်များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင်အစည်းအဝေးမှာပြောသွားခဲ့တာပါဒါကဆရာနာရှင်တော်လန်ရေးမှာပါဝင်နေတဲ့အဖွဲ့အစည်းအတီးတီးကလိုက်ပါပူပေါင်းလှုပ်ဆောင်ပေးဖို့တော့လိုအပ်ပါတယ်။ဒါမှသာလက်တလုံးကြုံတွေ့နေရတဲ့အခက်အခဲတချို့ကိုအချိန်မီဖြေရှင်းနိုင်မှာဖြစ်ပါတယ်။လက်ရှိအချိန်ဟာဆရာနာရှင်စနစ်ကိုတော်လန်ရင်းအခြားတစ်ဖက်မှလည်းတိုင်းပြည်တိဆောက်ရေးကိုလုပ်နေရတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်ဘလို့ကိစ္စမျိုးကိုမဆိုအသေးအမွှားကိစ္စအဖြစ်ထင်မှတ်ထားလို့မရပါဘူး။တနိုင်သမျှမိဖက်အဖွဲ့အစည်းတွေကြားမှာအဖို့အထစ်မရှိအောင်စောင့်ရွက်ထားရမှာဖြစ်ပါရင် NUG ယာယီသမရဒူဝါလက်ရှိလာကလည်းဒါကိုအလေးထားပြီးပြောထားတာတွေ့ရပါတယ်။ဆရာနာရှင်တော်လန်ရေးစောင်ရွက်နေချိန်မှာတိုင်းပြည်တိဆောက်ရေးကိုလည်းလှုပ်ဆောင်ရမှာဖြစ်ကြောင်းတိုင်းပြည်တိဆောက်ရှာမှာမိတ်ဆွေတွေကိုရန်သူမလုပ်ရေးမှုတန်းတူညီညာရေးကိုပိုင်ပြဋ္ဌာန်းခွင့်နဲ့လူမျိုးစုလွတ်မြောက်ရေးမှုတွေနဲ့နိုင်ငံတိဆောက်ရေးနိုင်ငံရေးအမြော်အမြင်ကြီးမှုနိုင်ငံရေးသဘောထားကြီးမှုကိုအခြေခံထားပြီးတွေ့ဆုံညှိနှိုင်းကြဖို့တိုက်တွန်းထားခဲ့တာဖြစ်ပါတယ်အဓိကအနေနဲ့စကိုင်းတိုင်းအတွင်းမှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုအမြန်ဆုံးပြေလည်သွားစေခြင်းတဲ့သဘောမျိုးတွေ့ရပါတယ်။ဒါဟာခေါင်းဆောင်ကောင်တယောက်ရဲ့မှန်ကန်တဲ့ဆုံးဖြတ်ချက်နဲ့လက်တွေ့ကျတဲ့အမြင်တွေပဲဖြစ်ပါတယ်။အားလုံးရဲ့ယုံကြည်မှုကိုရထားတဲ့ NUG ယာယီသမ္မတဒူဝါလက်ရှိလာရဲ့စကားတွေကိုတော်လည်ရင်အင်အားစုအတီးတီးကအလေးထားကြလိမ့်မယ်လို့လည်းထင်မိပါတယ်။ဒါကြောင့်ဒီနေရာမှာသမ္မတကြီးကိုယ်တိုင်ပြောထားတဲ့စကားလုံးတွေအတိုင်း
တော်လည်အင်အားစုတွေကိုသတင်းစကားပေးပို့ချင်ပါတယ်။သမရကြီးကိုယ်တိုင်ပြောခဲ့တာတွေကတော့စကိုင်းတိုင်းကအဖွဲ့အစည်းတွေနဲ့တွေ့ဆုံညှိနှိုင်းရေးကိစ္စဖြစ်ပါတယ်။စကိုင်းတိုင်းဧရိယာကိုကြည့်ရင်နယ်မြေအရာအကြီးမားဆုံးနဲ့အကျယ်ပြန့်ဆုံးပထဝီအနေအထားကိုတွေ့ရပါတယ်။ဆာနာရှင်စနစ်ကိုလက်နက်ကင်ခုခံတော်လှန်တဲ့နေရာမှာလဲအပြင်းထန်ဆုံးနဲ့အကျယ်ပြန့်ဆုံးသောပြည်မဧရိယာကြီးတစ်ခုအဖြစ်ပါဝင်နေတာတွေ့ရပါတယ်။တော်လှန်ရေးဇွမ်းနှပန်ပြင်းပြထက်တန်လွမ်းနာကိုလည်းလေးစားဂုဏ်ယူဖွယ်တွေ့မြင်ရပါတယ်။ဒါကြောင့်စကိုင်းတိုင်းကအင်အားစုအတီးတီးနဲ့ကြစ်လက်သောနိုင်ငံရေးညီညွတ်မှုကိုဖော်ဆောင်နိုင်ရေးဟာຫນွေဦးတော်လှန်ရေးရဲ့အရေးပေါ်လုပ်ငန်းစဉ်တစ်ခုလို့ယူဆပါတယ်။စကိုင်းတိုင်းဧရိယာအတွင်းကအဖွဲ့အစည်းတွေနဲ့တွဲဆုံညှိနှိုင်းရေးကိုအကောင်အထည်ဖော်တဲ့အခါမှာအထူးသတိမူတဲ့အချက်တချို့ကိုပြောချင်ပါတယ်။အထူးသဖြင့်မိတ်ဆွေများကိုရန်သူမလုပ်ရေးမူအပေါ်မှာအခြေခံတင့်တယ်လို့ယူဆပါတယ်။ကျွန်တော်တို့ဟာတော်လန်ရင်အင်အားစုအတီးတီးရဲ့အင်အားစုတွေကိုစုစည်းရမှာဖြစ်ပါတယ်။ဒါကြောင့်မိမိတို့နဲ့မိတ်ဖက်အစုအဖွဲ့တွေထဲမှာရန်သူအတစ်မမွေးမိဖို့လိုပါတယ်။ဒါဟာအထူးသတိထားရမယ့်ကိစ္စလို့ယူဆပါတယ်။ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရဟာနိုင်ငံရေးသဘောထားကြီးမှုကိုထင်ထင်ရှားရှားပြသရပါလိမ့်မယ်။ဒါအပြင်မိမိတို့ရဲ့စိတ်ကိုဖွင့်ထားပြီးဒေသတွင်းအင်အားစုအသီးသီးကိုလက်ကမ်းကြိုဆိုဖို့လိုပါတယ်။လူမှုကြားတွေကအင်အားစုတွေနဲ့ထိတွေ့ဆက်ဆံတဲ့အခါမှာမိမိရဲ့နိုင်ငံရေးအမျှော်အမြင်ကြီးမှုနဲ့မိမိတို့ရဲ့နိုင်ငံရေးသဘောထားကြီးမှုကိုအခြေခံထားပြီးတွေ့ဆုံညှိနှိုင်းကြဖို့ကျွန်တော်အနေနဲ့အထူးတိုက်တွန်းလိုပါတယ်လို့သမရကြီးကပြောခဲ့တာဖြစ်ပါတယ်။စကိုင်းတိုင်းဟာစတူရန်မိုင်ပေါင်း 36,169 ကျဲဝန်းပြီးလူဦးရေ 5 တန်းကျော်နေထိုင်ကတိုင်းအတွင်းခရိုင်ပေါင်း 13 ခရိုင်နဲ့ကိုပိုင်အုပ်ချုပ်ခွင့်ရဒေသတစ်ခုရှိနေတာဖြစ်ပါတယ်။ဥရောပတိုက်ကဘလဂျီယန်နိုင်ငံထက်နှစ်ဆကျော်ကျယ်ဝန်းတာဖြစ်ပါတယ်။2021အာနာသိမ့်မှုဖြစ်ပြီးနောက်ပိုင်းစစ်ကောင်စီကိုနီလန်းဘောင်းဆောင်နဲ့ဆန့်ကျင်ရှာမှာနာကောက်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကလွဲပြီးကြံဒေသအလုံးနီပါအင်တိုက်အားတိုက်ပါဝင်ခဲ့ကြတာပါ။တဒိုင်းလုံးနီပါတော်လန်ရေးမှာပါဝင်နေကြတာလည်းဖြစ်ပါတယ်။စကိုင်းတိုင်းအတွင်အမျိုးသားညီညွတ်ရေးအစိုးရ NUG ကအသိမှတ်ပြုထားတဲ့ပြည်သူ့ကာကွယ်ရေးတပ် PDF တရင်ပေါင်း100လောက်ရှိနေရာဖြစ်ပါတယ်။ဒါအပြင်အရေးအတွက်ခမန်းမှုခက်ခဲတဲ့ဒေသအခြေပြုကာကွယ်ရေးတပ် Local PDF တွေလည်းရှိနေရပါ။အဲဒါကြောင့်စကိုင်းတိုင်းအတွင်ကတော်လန်ရေးအဖွဲ့အစည်းတွေကြားမှနားလည်မှုအပြည့်အဝတည်ဆောက်နိုင်ရေးဟာအင်မတန်အရေးကြီးနေရာဖြစ်ပါတယ်။ဒါကြောင့်လေသမရကြီးကစကိုင်းတိုင်းအကြောင်းကိုအလေးပေးပြောသွားတာဖြစ်ပါလိမ့်မယ်။ဒီလိုစကိုင်းတိုင်းဟာတော်လန်ကြီးအတွက်အရေးပါတယ်လို့တိုင်းရင်းသားတွေအားလုံးနဲ့လေနိုင်ငံတိဆောက်ရေးဆွေးနွေးရမှာဖြစ်ပြီး KNU ဟာဆရာနာရှင်တော်လန်ရေးမှာအထူးအလေးထားရမယ့်အဖွဲ့အစည်းကြီးဖြစ်ပြီးအနာဂတ် Federal Democracy နိုင်ငံတစ်တိဆောက်ရေးအတွက်အရေးပါတဲ့အဖွဲ့အစည်းဖြစ်တယ်လို့လည်းသတိပေးခဲ့တာတွေ့ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရဟာတော်လှန်ရေးတပ်ဦးနေရာကနေဥဆောင်ပဲ့ကိုင်သူတွေဖြစ်ပေမဲ့လူလူရဲ့အခမ်းကဏ္ဍကိုဘယ်တော့အခါမှမမေ့ပျောက်ကြဖို့လိုချောင်လေသမ္မတကြီးကတတိပေးသွားခဲ့တာပါပြည်သူလူလူရဲ့နေစဉ်ဘဝကိုကိုကျင်းစာနာစိတ်နဲ့လူလူအပေါ်ရေလိုခြင်းရန်သူစစ်ကောင်စီအပေါ်မီးလိုခြင်းပြီးတော်လှန်ရေးအောင်ပွဲကိုအမြန်ယူကြဖို့လေတိုက်တွန်းခဲ့တာတွေ့ရပါတယ်သမရကြီးရဲ့သတင်းစကားတွေဟာအင်မတန်အရေးကြီးတာဖြစ်ပါတယ်။ဒါကိုအားလုံးနားလည်လက်ခံသဘောပေါက်ကြလိမ့်မယ်လို့ထင်ပါတယ်။လက်ရှိမှာပဲ့ထွက်နေတဲ့လူတချို့ကလွဲပြီးပြည်သူအားလုံးနှိပဟာတော်လန်ရေးအင်အားစုတွေနဲ့အတူစိုးတူကောင်းပတ်အဖြစ်ရှိနေပေးကြတာဖြစ်ပါတယ်။တော်လန်ရေးအင်အားစုတွေကြားမှာမဖြစ်တဲ့အဖို့အထစ်တွေအတွက်ပြည်သူတွေလည်းအတော်လေးစိတ်ပင်ပန်းဖြစ်နေမှာသိကြပါတယ်။ဒီအတွက်အခိုက်အတန့်ဖြစ်ပေါ်လာတဲ့အဖို့အထစ်တွေကိုဖြေရှင်းပြီးစစ်အာဏာရှင်တော်လှန်ရေးမှာပါဝင်နေတဲ့အဖွဲ့အစည်းအလုံးတူညီဆန္ဒတွေနဲ့အညီတော်လှန်ရေးအောင်ပွဲစီကိုအရောက်သွားနိုင်လိမ့်မယ်လို့မျှော်လင့်မိပါတယ်
ီသူတဦးတယောက်အတွက်စ조사ပန်းသာလုပ်နေကြရတာမဟုတ်ပါဘူး